မစတနဲ့ရဲဘက်ကလုံခြုံရေးအရာရှိတွေဟာတရုတ်နိုင်ငံမှာဖမ်းဆီးထားတဲ့မူရည်ရန်စံတော်ခန့်ကိုစစ်ဆေးဖို့တရုတ်နိုင်ငံယူနန်ပြည်နယ်ကိုအော်ဂူလာနဆန်နီရဲ့နေကရောက်ရှိခဲ့ပါတယ်။အသက်40ရှစ်နှစ်အရွယ်မူရည်ရန်စံတော်ခန့်ဟာနိုင်ငံတကာရဲတပ်ဖွဲ့ရဲ့လူရှိတဲ့စီးရင်မှာပါတယ်သူလည်းဖြစ်ပါတယ်။သူဟာမဲကောင်မြေအတွင်းတင်းမော်တွေကိုတိုက်ခိုက်တာတင်းမော်သားတွေကိုတပ်ဖ
တုတ်ရှားနေတဲ့ရှမ်းလူမျိုးနော်ခမ်းကိုမဲခေါင်မြဲအတွင်းမှာမူရစေဝါကုတန်ရောင်းဝယ်မှုတွေလူတက်မှုတွေနဲ့ပတ်သက်ပြီးမြန်မာထိုင်းလာအိုနဲ့တရုတ်နိုင်ငံတွေကလည်းအလိုရှိနေတာပါ။အဲကြောင့်ဘာသာပြန်ပြီးလိုက်ပါဘင်းဆောင်ရဲ့ဆောင်ရဲ့ချက်တွေကိုဖြေကြရမှာဖြစ်တယ်။သူကိုထိုင်းနိုင်ငံကဘန်ဝေနှစ်တန်းစုငွေထုတ်ပြီးနောက်မှာအခုနှစ်ဧပြီလမှာလာအိုရဲတပ်ဖွဲ့ကဖမ်းဆီးရမိပြီးတရုတ်နိုင်ငံကိုမေလမှာလွှဲပေးခဲ့ပါတယ်။တရုတ်တင်မောသား73ဦးအသက်ခံရမှုနဲ့ပတ်သက်ပြီးတရုတ်နိုင်ငံကဆွဲချက်တင်ဖမ်းဆီးထားတာဖြစ်ပါတယ်။ရာဇဝတ်မှုတွေနဲ့ဆွဆွဲအဖမ်းခံရတဲ့နော်ခမ်းရဲအမှုနဲ့ပတ်သက်ပြီးတပ်တွေအထောက်ထားတွေပေါ်ထုတ်ဖို့တရုတ်ရဲတပ်ဖွဲ့နဲ့အတူမြန်မာထိုင်းလာအိုရဲတပ်ဖွဲ့တွေကလည်းပူးပေါင်းဆောင်ရွက်ဖို့ရှိပါတယ်။ပြီးခဲ့တဲ့နှစ်အောက်တိုဘာလ5ရက်နေ့ကမဲခေါင်မြေအတွင်းတရုတ်တင်မောသား73ဦးအသက်ခံရမှုမှာနော်ခမ်းအပါဝင်သူ့ရဲ့အဖွဲ့သားတွေအပြင်ထိုင်းစစ်သားအချို့ပါဝင်မှုရှိတယ်လို့တရုတ်ရဲတပ်ဖွဲ့ကပြောပါတယ်။တရုတ်တင်မောသား73ရောက်အသက်ခံရတာနဲ့ပတ်သက်ပြီးနော်ခမ်းနဲ့တခြားတန်တရားရှိသူတွေကိုနောက်လာကြရင်တရုတ်နိုင်ငံထဲမှာတရားစီရင်သွားမယ်လို့တရုတ်အရာရှိကပြောဆိုသွားပါတယ်။ပြီးခဲ့တဲ့နှစ်ဇွန်လကလည်းတရုတ်နိုင်ငံရဲ့ပြည်သူ့လုံခြုံရေးဝန်ကြီးမြန်မာနိုင်ငံသွားတော့ကမြန်မာအာဏာပိုင်တွေကိုအခုအမှုကိစ္စနဲ့ပတ်သက်ပြီးတန်တရားရှိသူတွေကိုအမှုစစ်ဆေးဖို့ပူးပေါင်းဆောင်ရွက်ဖို့မေးမြန်းခဲ့ပါတယ်။နော်ခမ်းအဖမ်းခံရပြီးနောက်မှာသူ့နောက်လိုက်အဖွဲ့တချို့ဟာမြန်မာအစိုးရမှလက်နက်ချခဲ့တာကြောင့်အမှုနဲ့ပတ်သက်သူတချို့ကိုတရားစစ်ဆေးနိုင်မှုမေးမြန်းခဲ့တာဖြစ်ပါတယ်။နော်ခမ်းရဲ့အဖွဲ့ဟာတရုတ်နိုင်ငံသားတွေကိုဓားမြတိုက်တာတွေအပါအဝင်လက်နက်ကင်ရာဇဝတ်မှုတွေကိုကျူးလွန်ခဲ့တာဟာ2008ခုနှစ်ကတည်းကဆိုရင်အမှုပေါင်း28မှုလောက်ရှိတယ်လို့တရုတ်နိုင်ငံရဲ့ပြည်သူ့လုံခြုံရေးဝန်ကြီးကပြောပါတယ်ကျွန်တော်ကိုတက်ပါ။